Hello, ladies and gentlemen, guys and girls. My name is Wife Color again from SantiGirl.org. Today, I'm going to image attribute value. So, I'm going to image attribute. I'm going to image attribute value. Image tab. Image tab ka set closing tab. Set closing tab message jo jab aaye me. Now, jono ro ye no plus plus ko toh aaye jono ka HTML document ko phir chao number te chhinya me. TOCTYB dot HTML no na. Jono salo unhe ne chhinya me. Ayam ko pyaona phir te chao language ma HTML ko pyaona ayam pyaam me. Phir jono tu save line me. Save 003 underscore image attribute attribute PVAUAS value loop your lame. To no norma extension material to little extension pane lame, but on letter to not my language for HML with Halloween. Being a Puma dime, HML document appointed there, HML opening tag name, document page here, HML closing tag with every man, being head tag appointed, head tag a big with every man. Being a head tag a jarama match, no real side tied up your man. Site and day or name, title name or the comma or thing and name of the image attribute beauty attribute and VNUES value attribute male as time value ma as time na okay get pin jaw body tag design me body area to body tag body tag pin jaw wa seat chat nei tha pi lo run launch and chrome so run ha lai me okay da so na jaw a paw thong ma me so twet ma la image attribute and value re aw myin le pyaw ma le na Body damage over double the cool tejime, a double the cool tame as a drama double the bone lure, eight of Janoa, Tronkumura, Missu, let's say any other, you know, what a sign, tutoriega, the Malavio, double the bone, you know, you lame, double the one, had a paragraph, emission attribute, ego la, lavio, testoma, testoma, general passim letter, Tronoe or Chip or full up here, what a sign, cool she, you know, it had less than ever thought heavy, you know. Name shame page in the jar, rename yellow lime 003 low yellow lime. Name a depot of Babon Legis and Major George Chapiame, open way, paint to never point lime, a depot moviana, poor achieve a bon joa, a deep young piano me piano. I may get some zero 003 or PNG, which no image piano disarm, hobbina. Okay, good. Image tag of Major Duavi, number tega. Image tags ka thu cha ra ba le poma do chano wa html ma apwin shin a pe shi img image img bo no image tag ka le apwin shin img image tag a pe shi ya me no de ma da chano image tag ka ja raw apwin mae shi de a chano a pye yee mi da sa lo ma ma raw img be yin ya bi no image ka a era img apwin le a pe shi ya ma o tu apwin pe mae shi u ko ku ko byan pe tha le ko ku byan pe de sa chano pya ya me di lo apwin pe mae shi be ne img apwin pin self closing มิมิกูกูเปลี่ยนไปท่าได้ IMG แท็กอ่ะไอ้เจ้าอมิสุนัมเบอร์1เลล่ามั้ยอ่าตู้มาโคลซิ่งแท็กไม่ใช่อูมิมิกูกูเปลี่ยนไปได้วะเนาะพี่เจ้าเซฟพี่แล้วรันจริงรันลอจิกโครมส่วนบ่มาทูช้าว่าเราไม่ตุยเอาไม่สวยอูปกติได้ไม่ผิดเลยแม้ที่มาบ่มาดับปุ่งนี่บ่มาปอลาอูเลยเนาะทีเนี้ยมาโอเคปอลาจริงๆตัวเราว่าดับปุ่งแท้ไปอ่ะมั้ยดับปุ่งแท้ปุ๊บตัวเจ้าอิมเมจตัดตะคู่เนี่ยไม่ลงลောက်တော့เอออิมเมจตัดแท้มามาเรา
အဘယ်မှာလဲတဲ့ဓာတ်ပုံဘယ် resource ကနေယူမှာလဲအဲ့ resource ကိုကျွန်တော် source ရင်းမြစ်ဘယ်ကနေအဲ့ဓာတ်ပုံရင်းမြစ်ကရမှာလဲဆိုတော့ကျွန်တော်ညွှန်ပေးရမယ်ရင်းမြစ်ကိုရမယ့်နေရာကအကျွန်တော် iiv.png ပေါ့ဗျာနော် iiv.png ရမှာလဲ okay အဲ့တော့ကျွန်တော် iiv.png လို့ကျွန်တော်နံပါတ်တစ်ချက်ပြောင်းထားလိုက်အောင်ဒီကောင်အောင်လဲနော် 003 is iiv.png လဲနော်ကဲအဲ့တော့ရမယ့် resource က iiv.png ကနေရမှာလဲအဲ့တော့ကျွန်တော်လည်းအဲ့လိုတွားရေးကြည့်ရအောင်နော် image tag တစ်ခုနဲ့လည်းအလုံးမဖြစ်တော့အောင်နော်အဲ့ဒီ tag ထဲမှာကျွန်တော်ဘာထည့်ဖို့လိုလာပြီလဲ attribute net value ကိုထည့်ဖို့လိုလာပြီ src က attribute value ကတော့ကျွန်တော်ထည့်ခြင်းတဲ့ဓာတ်ပုံရဲ့နာမည်လေအခုကျွန်တော်ဓာတ်ပုံရဲ့နာမည်ဘာလဲ iiv.png လေနော်အဲ့တော့ကျွန်တော်လာပြီးတော့ iiv.png ဆိုပြီးထည့်လိုက်မယ်ပြီးမှကျွန်တော် save ပြီးတော့ chrome မှာ run လုပ်ကြည့်လိုက်ရင်ကြည့်တဲ့ဓာတ်ပုံအကြီး run နာမည်ဆိုပြီးတွေ့ရလိမ့်မယ်ဓာတ်ပုံကတအားတော့ကြီးနေတယ်နော်ဆိုပြီးတွေ့ရတိုင်းပဲโอเคဟုတ်ပြီเนาะ src ဆိုရဲ attribute method တဘောပေါက်ပြီလား
IMG ဆိုတဲ့ tag က sub closing tag မိမိကိုယ်ကိုပြန်ပိတ်တယ်သူထဲမှာမဖြစ်မနေတော့မှာ src ဆိုတဲ့ attribute အဲ့ဒီ src ဆိုတဲ့ attribute ပါမှာလည်းတပ်ပုံကကျွန်တော်တို့ရဲ့ browser အောင်မှာပေါ်ပါလေနော် okay နောက်တစ်ချက်ကျွန်တော်တို့ကြည့်ရအောင်အဲ့တော့ဒီမှာထည့်လိုက်ပြီဆိုရင် src ကဘာဖြစ်သွားမလဲ attribute ဖြစ်သွားမယ်iav.png က value ဖြစ်သွားမယ် attribute နဲ့ value တွဲပြီးထည့်တဲ့ပုံကိုပြရတာညီမချင်းအကြောင်း assign လုပ်တာပေါ့ src က iav.png ဖြစ်တယ်လို့ညွှန်ပေးတာလေနော် okay တခြားတန်ဖိုးတွေလည်းကျွန်တော်တို့ထည့်လို့ရတယ် image မှာအခြား attribute နဲ့ value တွေလည်းရှိသေးတယ် width attribute နဲ့ height attribute value ကတော့ကျွန်တော်တို့ကြိုက်တဲ့ပမာဏပေးလို့ရတယ်ပြီးရင် order attributeအခုကျွန်တော်ပြရမယ်မိတ်ဆွေတို့မရှုပ်ဝါနဲ့စိတ်ကဒီမှာကျွန်တော်က src attribute တုံးပြီးပြီသူရဲ့ value ကတပ်ပုံစီရလမ်းကြောင်းအခုကျွန်တော် width attribute တုံးမယ် widdA width is equal to ဆိုပြီးတော့ width မှာကျွန်တော်က300လို့ပေးလိုက်မယ်300ဆိုတော့ width က attribute value က300 300 pixel ပေါ့နော် pixel ပေးလိုက်ရတယ်နော် 300 pixel အဲ့တော့မိတ်ဆွေတို့ဘောပေါ်မှာကျွန်တော်က image ထက်ထဲမှာ attribute နှစ်ခုကိုတုံးထားပြီပထမ attribute က src ဒုတိယ attribute က widthပထမ attribute src ရဲ့ value က iav.png ဒုတိယ attribute ဖြစ်တဲ့ width ရဲ့ value က300ပါနော်အဲ့တော့ကျွန်တော်စေပြီးတော့ launch in firefox တို့ run ကြည့်လိုက်ရင် width ကသေးသွားအောင်မိတ်ဆွေတို့တွေ့ရလိမ့်မယ်မနော် width သေးသွားတယ်နော်ပုံမှန်အားဖြင့်ဒီမှာကြိုက်တာအရင်တစ်ခေါက် run လာတဲ့ file width ကအကြီးပဲအခုကျွန်တော်အစ်စ် run လိုက်တော့ width ကသေးသွားတယ် okay ဒီထိကျွန်တော်အဆင်ပြေပြီနော်အဲ့တော့ကျွန်တော် height ကို define လုပ်အောင်မလား height ကိုကျွန်တော် define လုပ်ရင်လည်းရတယ် height attribute hjd height နဲ့ตัวจองว่าหมอ900ทาจินเลยป่ะ900ทาจิน900ทาไล่ถ้าไม่หวนจองว่าไฮกันเนเนตีอ่ะมานี่เนาะ200ทาไล่มั้ยซีไล่มั้ยอะโรน launching chrome ဆိုရင် width က300ไฮก200เนี่ยတပုံတပုံရနေလိမ့်မယ်ဟုတ်ပြီเนาะโอเคအဲ့တော့ကျွန်တော်ဗာတခြားဗာဆက်ပြီးတော့ attribute တွေတုံးရတယ် AMT တဲ့ author ဆိုတဲ့ attribute တုံးလို့ရနေတယ်အဲ့တော့ကျွန်တော်တစ်ချက်လောက်တုံးကြည့်အောင် AMT author is equal tomi.png လို့ပြောလိုက်မယ်เนาะကျွန်တော်က png file ပေါ့ဗျာเนาะအဲ့လိုလေးပြောလိုက်မယ် mypng လို့ကျွန်တော်စလုံးသေးလိုက်မယ်เนาะမိတ်ဆွေမြင်တာအောင်အဲ့တော့ကျွန်တော်အခု attribute ဘယ်နှခုကိုတုံးလိုက်ပြီလဲ၄ခုပထမ attribute က src ဒုတိယ attribute က width တတိယ attribute က height store attribute က ant alternative เนาะအဲ့တော့ attribute ၄ခုရှိသွားပြီ src ကကြတော့ကျွန်တော်ဓာတ်ပုံလမ်းကြောင်းညွှန်ပေးရတာ width ကကြတော့ကျွန်တော်လိုချင်တဲ့ဓာတ်ပုံရဲ့အရွယ်စား height ကကြတော့ကျွန်တော်လိုချင်တဲ့ဓာတ်ပုံရဲ့အမြင်ပေါ့ဒီ order ကဘာအတွက်တုံးလာအောင်အခုကျွန်တော် order ထည့်ပြီး run ကြည့်တာပေါ့နော်ဘာထူးခြားမလဲဆိုတော့လို့စဘာမှမထူးခြားဘူးလေ order ထည့်လိုက်လေနော်ဒီပုံစံပဲပေါ်နေမှာပဲထူးခြားအောင်ကျွန်တော်တစ်ချက်လုပ်ရမယ်ဥပမာကျွန်တော်ဓာတ်ပုံနာမည်ကိုအမှားပေးလိုက်မယ်ပေါ့နော်ဓာတ်ပုံနာမည်က iav ဆိုတော့ကျွန်တော်သိနေတယ်အဲဓာတ်ပုံက iavv လို့ကျွန်တော်နာမည်ပေးလိုက်မယ်အဲဒါဆို iavv ဆိုတော့ဓာတ်ပုံရှိလားမရှိဘူးရော iav ပဲရှိတာဟုတ်တယ်မလားမရှိရင်ပြန်တာတက်တော့မယ်အဲ့တော့ပြန်တာတက်တဲ့အချိန်မှာကျွန်တော် run ကြည့်မယ်ဘယ်လိုလာမလဲလို့မော်ပြက်နာတက်တော့ mind.png ပုံနဲ့ဗါလဲတက်ပုံရှာလို့မတွေ့ဘူးတက်ပုံရှာလို့မတွေ့ရင်အလိုလျောက်ဒီ alternative ထဲမှာထည့်ထားတဲ့စာတာကအလုတ်ထားလို့နေမယ်တက်ပုံတွေ့ရင်တော့အလုံးလုံးမဖုံးတော့တက်ပုံရှာလို့မတွေ့ခင် alternative ထဲမှာထည့်ထားတဲ့စာတာကတက်ပုံအစား on mind.png ဆိုပြီးပေါ်ပြနေလိမ့်မယ်နော်အဲ့တော့ဒီတကယ်ဆိုမှာကျွန်တော်က attribute image ရဲ့ image ရဲ့ attribute နဲ့ value ရဲ့လေ့လာခဲ့တယ် img image အပြည့်မရအောင် img ပဲရေးရတယ်ပြီးတော့ img ထဲမှာကျွန်တော်က src attribute ကိုထည့်ပြီးတော့ value ထည့်တယ် server attribute နောက်ကထည့်တဲ့တမူက value ပေါ့ဗျာနောက် attribute နဲ့ value ကိုညီမြချင်းနဲ့ခြားလာတော့ခြားသုံးလို့ရတဲ့ attribute တွေရှိလားရှိတယ်ကျွန်တော် src attribute တို့ image ရဲ့ width နဲ့ image ရဲ့ height ကိုတတ်မှတ်တဲ့ attribute တို့ပြီးရင် image ရဲ့ alternative ဆိုပြီးတော့ alternative တမူတတ်မှတ်တဲ့ attribute တို့ရှိတယ်ဒီမှာကျွန်တော်အခုကြုံတော့လေးပေါ့နော်အချိန်လေးနည်းနည်းရအောင်ရအောင်ပေါ့ကျွန်တော်နည်းနည်းလေးပြောပြရမယ်ကျွန်တော် border attribute လည်းထည့်လို့ရတယ်ကျွန်တော် border attribute ထည့်လိုက်မယ်နော် pyd ရ border x equal to ဥပမာဆိုကြပါဦးကျွန်တော် 5 pixel ထည့်ခြင်းလည်းပေါ့ border 5 pixel လို့ကျွန်တော်ပြီးလိုက်မယ်ပြီးရင်ကျွန်တော် bin run လုပ်ကြည့်မယ်လုပ်ကြည့်ထူးခြားသွားလိမ့်မယ်ကြည့် border တစ်ခုဝင်လာတယ်မလား border အယောင်လေးဝင်လာနော်အနက်ယောင်လေးဥပမာကျွန်တော်အများကြီးပြီးခြင်းလည်းရ50ဆိုပြီးတော့50 border ပေါ့ border ကို50ပြီးတာ run ဆိုပြီးတော့ launching chrome ဆိုရင်ကျွန်တော်မစိခဲ့တဲ့ကြောင့်အလုံးမဖြူဒီမှာစိရမယ်နော် run launching chrome ဆိုရင် border 50 ਨੇ ဝင်လာလိမ့်မယ်နော် okay ဒါဓာတ်ပုံမတွေ့လို့နော်ဓာတ်ပုံတွေ့တယ်ကျွန်တော်ဓာတ်ပုံမှန်တယ်အဲ့တော့ဓာတ်ပုံရှိရင်တော့ဒီဓာတ်ပုံကိုပေါ်ပြပေးမယ်ဓာတ်ပုံမရှိရင်အဲ့ဒီ alternative ထဲရဲ့စာတာကိုနောက်ဆုံးက alternative ထဲရဲ့စာတာကိုပေါ်ပြပေးလိမ့်မယ်ဟုတ်ပြီနော်အဲ့ဓာတ်ပုံကိုကျွန်တော်ရှိအောင်လုပ်လိုက်မယ်ရှိအောင်လုပ်ရင်တော့ကျွန်တော် bin run ဆိုရင်လာပြီးတော့ဓာတ်ပုံပုံစံနဲ့ border ကို50 pixel နဲ့တွေ့ရလိမ့်မယ်နော်
အဲ့တော့ဒီတင်ကန်းသားကဒီလောက်ပဲအာနောက်တင်ကန်းသားကြရင်ကျွန်တော်ဗာဆက်လေးလာမှာလဲဆိုတော့နောက်တင်ကန်းသားကြရင်အရှိမနဗလူတွေနဲ့မီတာထပ်ကိုကျွန်တော်စားလေးရအောင်မယ်နောက်တင်ကန်းသားမှာနော်ကျေးဇူးအများကြီးတင်ပါတယ်ဒီတင်ကန်းသားကဒီလောက်ပဲ1 for cooler ပါ centigrade